干那边手机在看吗？再看再看，书包都没变嘛的喏。再看再看，书包书包呀，木头袋里的棉衣呀，他管他不要的喏。当然，洗衣嘛，不要出来，俺等那家务呀喏。都把家务来了，看见呢。都偏点钱，不要有工具是的哦，那老等我压的钱呀。但不，你说那不重要喏。一脸的怒骂给我ဒီစားလေးပါတကယ်နားလည်သွားရင်တဲ့နောက်ဆုံးကာလသုံးပါးလည်းလွတ်ရမယ်လို့ပါပါတယ်။ပါတယ်လေ။ပါပါတယ်။ဒါတန်တိအမကြီးအကြောင်းသုံးသပ်ရအောင်နော်။အမှန်ပူလောင်နေတဲ့ပုဂ္ဂိုလ်ကြီးကချက်ချင်းလွတ်မြောက်သွားဖို့ဒါလေးကလုံးသွင်းကြနော်။အမှန်ပြည့်တဲ့ကုသိုလ်ပါရမီကတော့အဓိကမို့ပါရမီဖြည့်ပါရတာနော်။ပြည့်ရဲ့ဘာလို့လဲတဲ့နိဗ္ဗာန်ဆိုဘုရားလက်ထက်ကပြည့်ရဲ့ဘုရားလက်ထက်ကနော်ဘုရားလက်ထက်တော့နိဗ္ဗာန်ဆိုဖြစ်နေကုသိုလ်အများကြီးဖြစ်ခဲ့တာကြောင့်မလို့တဲ့သူရဲ့တဏ္ဍမှာပါလာတဲ့တတ္တိယဘာနဲ့တူလဲဆိုရင်သူပြန့်နေဟာတဲ့ဂျူရင်းနဲ့ညောင်မနေပင်ရဲ့အမြင့်တူထိုးခေါ်သလိုပဲတဲ့ဘဂဝါများတော့တို့တပင်အပင်အမြင့်တစ်ခုပဲကျန်တော့တယ်လို့ပြိပင်ရဲ့လင်တိုင်းတစ်ချက်တည်းနဲ့လူကလဲမတက်ဒီပမာကဲတို့ဉာဏ်ရင်းတဲ့ပုဂ္ဂိုလ်တဲ့ဒီတရားဓမ္မနာတဲ့ယဟန်တန်တဲ့အင်အားပါလာတာပေါ့နော်မှတ်ထားပါရေဘွန်ကြတော့အမှတ်ဖြစ်တယ်ကောသလမီးရာရဲ့ဉာဏ်ခတ်ထိုင်တိုင်း
စစ်တိုင်တဲ့အများကြီးရှုံးတော့နောက်ဆုံးမိတ်ဆွေအကြီးကြီးဖြစ်တော့သူမနိုင်တော့အမကြီးကိုတောင်းအောင်ပေးလိုက်တယ်တဲ့ဒီနောက်ဆုံးမိယဟန်တဲ့ပုဂ္ဂိုလ်ဆိုညာကောင်းပြီသားလေအဲ့ဒါစိပရိနဲ့တိုက်တဲ့အခါနိုင်သွားတော့မှဟိုးဝန္တာလုံးဒီတိုင်းပြီဟန်မင်းတိုင်းပြီပါပဲကွာတဲ့အဲ့တော့ငါခொနည်းနန်းတော့ဆင်းပေးမယ်ဘယင်ခொနည်းလုတ်တဲ့ဘယင်အဲ့တော့ပုရုဇဉ်ဆိုတော့ဟိုးပြောရင်တိုင်းပြောတာအပြောလဲဆိုချောင်းပေါ်အထင်းသိမရှိအောက်ကဇာဟဗေဟံပါဒဏိတာပြောတဲ့ထင်တာ။အတော့ကူရိုးပြီးတော့အကျဉ်းဆုံးကိုက်တယ်မရွေးလိုက်သေးတယ်လို့ပြောပြီးတော့အမှန်သူပြောတော့တာပဲ။ကိုနေပြည့်တယ်မနေ့ကျတော့ဘယင်တန်တရားမရှိရအောင်တဲ့။နန်းတော်ထွက်မယ်။ညနေဆုံးချက်မှာဘယင်ရသူကြမှာဆိုတော့ကိန်းငံမြခံပေးမှာတောက်ပွားချက်မှာသိမ့်မယ်လို့စီစဉ်လိုက်တယ်နော်။မနေ့ဇောဤဆင်းနဲ့တိုင်းပြည်ထွက်တယ်။မြို့ရကကြတော့ဘုရားရှင်ကလည်းပဲဆုံးကအဝင်းတဲ့။သူကအထွက်။ဘာမဆုံးလား။ဆုံးတော့ဆင်းမမှန်းနေတာဘူး။ဒါပေမဲ့တရားမှုတော့ခေါင်းကမတည်နိုင်ဘူးလေ။ခေါင်းကျိုးနာပေါ့။အဲ့မှာဘုရားကမြင်တော့တဲ့လက်ဥစွာရှိတယ်ခေါင်းကျိုးကြီးပေါ့။ဘုရားကတည်တယ်တဲ့။ပြုံးတော်မူလိုက်တော့ဒီတခန်းလေးပွင့်အောင်လို့ပြုံးပြန်ပိတ်သွားတာ။ဒီဆွေရောင်းထွက်တဲ့လေးယောက်ကြီးကသူတိစလက်တယ်လို့ပဲဝင်းနဲ့လက်ခဲဥထိပ်မှာဝဲသွားလိုက်တာအဲ့တော့အနန္တမတရားနောက်ကနေတိတိပြင်းရှိတဲ့လက်ဥချီပြီးတော့တရားတောင်းအောင်ပေါ့နော်မင်းကြီးပါဗျာဆိုတော့တစ်မျိုးလုံးကြာအောင်စိတ်ကပိုင်းပြီးတော့မှဒီပုဂ္ဂိုလ်ကြီးကွဲတဲ့အရတ္တစကားဆိုရင်တော့ညနေဆောင်ကြာရင်ယဟန္တာမှာလို့အမိရှိလိုက်တာနော်ဆိုတော့ဘာသာကျမ်းပုဂ္ဂိုလ်ကြီးကတော့ရတနာယဟန္တာမလားမဖြစ်နိုင်တာကဲ့ဝစောင့်နေတယ်နော်အဲဘုရားသတိမိရတော့ကြည်ရိုးစောင့်နေတဲ့ဒီနေ့ဆောင်ကြတော့အပြင်းထန်အစွမ်းကုန်ပြောကြတာပေါ့အကဲ့တယ်မာလီယာလည်းပဲဩဘာဖြစ်အောင်တဲ့အစာနည်းနည်းစားရေတောက်ကာတာအဲတော့မောဆိုပြီးတော့ပြီးတဲ့လဲသွားတာမှာထိုင်ရထားပုလိတော့အသက်မရှိတော့ဘူးတဲ့အဲမှန်ငူတော့တာတဲ့အင်္ဂရကမှာကာလဆက်တောင်းပြရတယ်နော်။မြင်ရတာကတော့အစင်းရဲ့မျိုးလုံးနဲ့ဝန်သာတတ်တာပါလား။မှန်ပါဗျာ။အဲမနောရကဘုံနဲ့တတ်တာရှိပါမလား။မှန်ပါဗျာ။ဒါပေမဲ့အထင်းချင်းကထင်းထားလိုက်မှဆက်နေတာ။ဆက်တဲ့အပြင်နဲ့သူရှိဆုံးကအမှုရာတွေပေါ်နေတာ။ဒါပေမဲ့မြင်ရတာအတေပျက်ရှိဆုံးကပြုစုကြတဲ့အမှုတွေပေါ်မနေဘူးလား။မှန်ပါဗျာ။ပေါ်ပြီးငိုတာရှိခဲ့ရင်ဘယ်လိုနေရအောင်မှာအနာဂတ်ပြေးလိုက်ပြန်ရှိကတော့ဘလို့ပြုစုခဲ့တာအလဲမလဲတတ်တော်ထင်ထားတယ်။နောင်ကြည့်ဘလို့နေရမှာပေါ့အနာဂတ်လည်းပြောလိုက်အတိပြန်လိုက်နေဖြစ်ချင်တဲ့ဖြစ်တာအစင်မပြေတော့ဟာနှလုံးသားအေးမလားပူမလားပါပါဘုရားမရှိမဆန်လောင်တော့တာပဲအဲ့မှာတေးလူမျိုးပါကြီးရန်ပူလို့အားကြီးတော့ဖရာတိရသွားတယ်ပါရမီရှင်ကိုအနအလောင်းထားပြီးဖရာဆန်သွားတော့မရှိမသာခံစားနေရတာနော်အဖေအရှင်ကသူ့ပါမီတိမိတာတဲ့ဒီရောက်ဟောပေးလိုက်တာနာတရားနာရှင်ရှင်ရှင်းသွားတာတဲ့ဘုနာလိုမိကုန်းပု္ပ္ပာကြီးအပြည့်မရသွားတာပေါ့မိလိုက်တဲ့ခုနကိုယ်တိုင်မှလေးပုံပေါ်နိုင်ကိုနော်ပေါ်လာကိုသူကအပြည့်မရလဲရသွားတော့အဆက်ပြတ်သွားတာပုဒ္ဓနာဆန်တက်သွားတာအဲ့ဒါမှဘုရားရှင်ကမိဘမိပြီးရဲ့ချက်တာတဲ့အတိတ်ဖြစ်ရလက်ခံတာရှိသလားလို့မျိုးထုတ်တော့တာပဲအောင်တော်တိုင်တိုင်တည်းအတိတ်တွေပေါ်ပြီးရှေ့ဆက်မလားဖြောက်သွားမလားလက်စစ်တယ်လို့ပြီးပြီးသားလောင်ပြီးပြောက်တိုင်းပြန်လာပါမလားအတိတ်တွေမှန်တည်သွားပြီးပြီးပြီးသားဖြစ်ရဆိုတာဘလို့တူတူမပေါ်ပါဘူးလို့မှတ်ရမယ်အဲ့ဒီချက်ရမပမနာတစ္ဆာကုဏ္ဏနော်သမုဒိတစ္ဆာမှာတော့ရှိတယ်ဘုရားကိုယ်တိုင်လည်းပဲတင်းဒီဘယ်ကဘာကုသတကဘာဖြစ်ခဲ့တယ်ဓမ္မတေယံဖြစ်ခဲ့တယ်လို့ဘုရားမဟုတ်လားဒါသမုဒိတစ္ဆာမှာဟုတ်တယ်ပမနာတစ္ဆာလည်းရောက်လဲရောက်သွားရောကုတွေးလို့ကုပေါ်တာအတိတ်ပဲလားမအောင်ပဲလားမလဲဟုတ်ရဲ့လားအနာစိတ်ကအတိတ်အတိတ်ပဲဟုတ်ရဲ့လားတန်တွေပါပြန်တွေပါသူလက်စစ်တတ်တာသိအောင်နော်အမှန်တရားဖြင့်ကျေးဇူးကြောင့်ဘုရားရဲ့တင်းနေပြောရတာပါ။ပြီးလုံးထဲမှာကမိလေးလေးနဲ့ဆိုတာကအစ်စ်အစ်စ်
အစားထိုးလောင်လာလို့သိရတယ်။ဒီမှာအစက်ကမှအချိန်90အတိအစားထိုးပြီးလောင်နေတာ။မြန်လုံးတော့ဆက်နေတင်ရတာ။ဒီနိုင်ငံတည်တည်လေးကိုဖြတ်ပြီးလောင်တာနော်။ပညာရှင်အဲ့ဒါထိန်းချုပ်ပြတယ်။တစ်စက်ကမှ10ချိန်ပဲဖြတ်ပြမယ်ခင်ဗျာ။ဆယ်ကလောင်မှာပေါ့နော်။ဆက်လောင်လိုက်ပြတ်သွားတဲ့ဆက်လောင်လိုက်တဲ့အတိတ်အစားထိုးလောင်တာသိကြပါလေဟုတ်ရဲ့လားဤမီးဒီအတိတ်အစားထိုးလောင်အဟောင်းမီးရှိပါမလားရှိပါပါဘုရားအဲ့ဒါမှတ်ခဲ့နော်ဒီမှာဗန္တာလေးအရေးကြီးပါလေမိလုံးထဲမှာအစက်ကမှအချိန်90အဲ့ဒီမှတ်ပါလို့မိခင်စကားသိအရေးကြီးတဲ့စကားဒါဆက်ကမှရထားပြီလေဒီမကြီးရှေ့မီးဟာဒီနောင်ကြီးအစားထိုးပါလားမလို့အတိတ်အတိတ်ပဲရှိရအဟောင်းမီးရှိပါမလားရှိပါဘူးခင်ဗျာလက်ခံနိုင်လားမှန်ပါဘူးခင်ဗျာအာမီးအခန်းတစ်ခဲဆင်းပုံမြန်လိမ့်မယ်ဗျာတဲ့ဒီပါဒါမြန်တော်မီးလုံးနဲ့စိတ်လာတယ်ဘာဘာလေးပြတ်တော့ကတ်တော့ဖြစ်လာတယ်ဒါလည်းဒီမှာအတိတ်အစားကပေါ်မနေဘူးလားမှန်ပါဘူးခင်ဗျာဒါမနဲ့မြန်လာပြီနော်ဒီမှာတော့သိတော့ပြီဖြစ်နေတာဒီပုံမှန်နဲ့30ပြည့်ညီပါလိမ့်မယ်ဗျာတဲ့ဒီပါပြဲတဲ့ခိုင်တဲ့ထင်ရတာတို့ပြပါလိမ့်မယ်20 23 24စားပြီနော်ဒီမှာကြည့်နေပါ30လဲပြီးတော့ရပ်မပါဘူးလားဒီမှာတော့အေးပါနေအစားထိုးနေတာလေအဲ့တိုင်းမှန်ကြတဲ့စိတ်တော်တရားအတိတ်တွေရှိအဟောင်းရှိပါမလားသိတာမလို့များစိတ်နဲ့ရှင်တော့ကြောင့်အတိပန္နများလဲအဟောင်းလားသိတယ်လားသိကြမလားအရာပြီနော်တယ်လုံးလေးပြန်ပြအောင်တော့ဒီသွားပြင်ဘုန်းကြီးကဒီဘုံလို့ဆွဲနေတာတစ်ချက်ပေါ်လိုက်ချုပ်သွားလိုက်အစ်စ်ပေါ်လိုက်ချုပ်လိုက်အစ်စ်တဲ့စားထိုးတာလို့မှတ်ထားရမယ်ဟုတ်ပေါ့လားဒီမှာကျတော့ဘုရားညာဘယ်လောက်ရင်းနေလဲဆိုရင်တစ်စက္ကန့်ပုံဘူးလားတစ်စက္ကန့်ရဲ့48ပုံသဘုံဖြစ်တယ်မြေတုံးတစ်ခါအိတ်ကလာနိုင်တဲ့အချိန်ကခရီးတသိန်းရှိတယ်ဟင်အသေးအချက်ပေါ်လိုက်ချုပ်လိုက်ချက်ပေါ်လိုက်ချုပ်လိုက်တော့အစားထိုးတာကလေးတသိမ်းမြန်လုံးနေတယ်။အံပလုံးပြမနဲ့မှမတိဘူးလေ။ဒီစိမီးတောင်ပါရခဲ့ပဲ။90တောင်မှမနေရှာတာနော်။ဒီမှာကျတော့ကလေးတင်းဆိုတယ်။ဒီလောက်ဆက်နေတိုင်းမြန်လုံးနိုင်ရဘလို့ဖြတ်မလဲ။ဟာပေါ့လား။ဖယားညာမှုဒီစိရှိနေတိုင်းနားလို့ပတ်ချက်မြန်လုံးအားကြီးတယ်။ဖယားတစ်ခါမှတစ်ခါတာတိမှာနော်။ဖယားတစ်ခါပွဲမှာဒါလည်းမလားဒီစိချင်းဖယားပိုင်းတာအဲ့ဒါကဆက်တယ်ပုံကြတော့အတွေးရလဲနေတာကိုကိုယ်နိုင်မနဲ့တွေးနေသည်အဘူရတဲ့ဆုပ်ကိုဖြတ်တန်းအဘူရဆော့တန်ပြီးသားတခါပြန်သွားကိုယ်နဲ့ကိုလဲပြီးတော့ဒီ6တယ်မသွားအောင်တဲ့ဒါကြီးအတိတ်အစားထိုးပေးတာပေါ့နော်ပုံမသွားအောင်6တယ်မသွားအောင်ရုပ်တည်အစားထိုးပေးတာအဲ့မမြဲဘူးတဲ့ပြတ်တော့တခါမှခရီး9000လို့ပြည့်စည်နေတာဟုတ်ပေါ့လားအတိတ်တွေပဲနော်အဲ့စိတ်ကလည်းအတိတ်တွေပဲအဲ့ဘယ်လိုတည်နေမိတဲ့ခါကျတော့အုံတော့အသွားကြီးရှိနေတာ။ဘော်ဒီဘိုင်းတာပေါ်အောင်နော်။အောင်ကျော်တည်းဆက်ထားတာလေကိုနဲ့။အဲ့အောင်ကျော်အဖျားတဲ့ဝါကျူးလိုဖြစ်နေတာ။မှတ်ခဲ့နော်။အဲ့တော့ဒီကလုံးအနဲ့ကိုဒီလက်စစ်တဲ့သဘောပါပဲ။ဒီခေတ်ကမီးလုံးလေးတွေပေါ်နေတော့ကျိုးနဲ့တွေအလုံးလေးအများကြီးရှိတယ်နော်။ဒီတော့ဝဲဆိုလို့ရှိရင်ဒီပြမှာပြလိုက်တယ်ပြီးတော့အများကြီးပဲ။ခလုံးရအကုန်မလဲဘူးလားအဲ့တော့ဒီကုန်းအနှံ့ကိုစိတ်ကလောင်နေတယ်တရားမလတ်ပေါ့ဒါအောင်ဖွဲမိကဲသူလို့ပြောတာပေါ့ဟာပေါ့လားဖွဲမိကဲသူအောင်မိအဲ့တော့အောင်ကျော်ဆက်သွယ်ထားအောင်လည်းတည်ထားရမယ်နော်ကိုမန်ဆိုလဲလည်းဒီအသားလုံးတနေရာဆိုရင်ဒီမှာအောင်ကျော်ကိုဆက်ထားတဲ့နေရာမလတ်ပဲရှိတယ်လို့ပတ်တာနော်အဲ့တော့လူတရားတနေရာမှာဆဲလေးကပောက်ပွဲတာဆန္ဒမကြောင့်ပောက်ပွဲတဲ့ခါတက်ပြန်ကြတယ်တို့ပြအိုးပေါက်တယ်လို့ပဲလေပေါက်တဲ့နေရာပုံမသွားဘူးလားမှန်ပါဗျာတို့ကလေးပုံမသွားဘူးလားအေရောဘာရောခေါ်တယ်တဲ့မြင်မပြတ်ပေါက်ခွဲနေတာမအိပ်တော်နေမတည်ဘူးလေနိုးမအောင်ရောအဖျားမှလည်းသူကအတိတ်အစားခွေးနေရုံးကိုပေါင်းလို့မရတက်တယ်ပေါ့နော်အဲ့ဒီမှာနန်းလေးကပေါင်းမှပူရာလုတာတည်တာနေရာကျင်လုံးတော့ဖခင်ဖွဲမိလို့ဖြစ်နေတာဟာပေါ့နော်အဲ့ဒါကြည့်အောင်ကိုမပေါ်တဲ့ခန္ဓာစားပါတည်တည်ပြန်ကြည့်အောင်အနေအားပြောလို့ရှိရင်ဉာဏ်ချက်တော့နော်ဒုညာလေးမှာအောင်ရအချမ်းလေးဟာဓာရခေါ်တဲ့အတိတ်တည်းမှာဆုံးတယ်
တဲ့တဘောကြီးဟာအာယုဖြစ်တယ်ဘလောက်လောင်နေနေအိပ်ပေါ်နေမသိဘူးဟုတ်လားတို့ရမလေးစကြဖွင့်လိုက်လို့လေဒီကစိတ်တည်းချက်ဘွင်ရပြက်ပြီးမှမလာပေါင်းရတာလေဟဲ့လေမလားအရှင်မတရားကြီးကိုကြည့်ပြီးအောင်စိတ်သာပေးတာအာရခံစားတာကမှတ်သားတာကစိတ်သာပေးတာအပြတ်ပြီးတာကစိတ်ကြံစိတ်တည်းရုပ်ရပေါင်းလို့မသိတဲ့သဘောလေးပေါ်တာအပွင့်လို့အပြည့်ပဲပဋ္ဌာန်းနော်ဘုရားမူတာတသိချင်းပိုင်ပြနိုင်တာတော့ယုံကြည်မှုနဲ့လက်ခံတော့နော်ညာလမချာအလေးနေလို့ပဲတကယ်ပြီးတာနဲ့နောက်စိတ်ကရပြတ်တော့တယ်နော်စားထူကတိတ်မြန်တာဟုတ်ခဲ့မိနစ်ပါစက္ကန့်ကြည့်အောင်နော်အဲ့ဒါရှင်နေရင်ပဲပုံမှန်တော့ရင်မြင့်တာအမှုရာပေါ်မနေဘူးလားတအားမြန်လားအတိတ်တကယ်ဖွဲ့တာပါဒီကုလုံးပေါင်းလိုက်မယ်သူစေကံလာမှာဒီမှာလောင်ဒီမှာပေါ်တာမြန်လို့နေတော့ပေါ်တဲ့အမှုရအားလုံးဒီခဲ့အဟောင်းလာတက်တယ်လေသူစေကံလာပေါ်လို့များလဲအဟောင်းလာတက်တယ်လေဆုတ်ကံမိရတာလို့ရလားရပါဘူးခင်ဗျပြီးပြီးသားကဖြစ်ရအားလုံးကပြီးဆုံးသွားရင်ပြန်ဆွဲခေါ်လို့ရမရရပါဘူးခင်ဗျအစ်စ်ပဲရမှာပေါ့အစ်စ်ပဲဖွင့်လို့ရမှာပေါ့အဟောင်းရပါမလားရပါဘူးခင်ဗျစကားအရာလားအတိတ်လာပြောတာပါလူတွေကပေါ်ပဲရှိတယ်ပြည်သားဟာပြန်ဖို့ရတယ်မရနဲ့ပြည်သားလားတော့မှပြန်လို့မရတာပရမတ္တသစ္စာအမှန်အဘွားရဲ့ပြီးဆုံးရဲ့အမှန်တော့ပါလားဥပကဝိကအဆုံးအမှန်အန္တရာအဆုံးတကယ်ရှိတာအမှန်တော့ပါလားအဲ့ပြန်ပြီးလို့ရတယ်ဆိုရင်မှန်လားမှန်ပါပါဘုရားဒီသမုဒိသစ္စာမှာမှန်တယ်နော်အမှန်တရားသစ္စာတကယ်သစ္စာအမှန်ကြတော့ရှူစေပေါ်တယ်များထုတ်စေလိုက်သေးလားမှန်ပါပါအဲမနေ့ကလည်းပြောလိုက်တယ်မနေ့ကအာရုံစားဆိုင်ရတဲ့အမှုရာလို့ပြောလိုက်ရင်ပေါ်မလာဘူးလားမှန်ပါပါအဲ့ဒါကိုဥစ္စာပေါ်တာကိုအဖြေမသမားဩမနေ့ကဟာလို့ထင်လိုက်ရင်လွဲပြီးစောင့်ဝဲကြပြီပဲဟုတ်အခုတွေးလို့ကိုပေါ်တာယူမှန်ပါပါဟောပေါ့လားလူပြောကြည့်လိုက်တယ်မနေ့ကငါနဲ့ဘယ်လိုစကားပြောခဲ့တာလို့ပုံတွေပေါ်လာတယ်အေးဘောအဖြစ်တို့တဲ့ကံမနေ့ကဖြစ်ရလို့ထင်လိုက်သာဝကြပြန်ပြီကုတွေးကုပြောက်ကြီးကိုအဲ့ဒါပြိပိသားဟာဘယ်တော့မှပြန်တွေးလို့မရအောင်တေးကြလားအဲ့ဒါပိုင်သွားတော့မှဘုရားမေးပြီးချက်တာအတိတ်ဖြစ်ရကရှိသေးလားလို့ပြီးတော့ရှာလို့မတွေးတော့အဲ့ဒါအဖြစ်မှန်ပြီတန်းသာတော့မနေ့ကအကြောင်းကိုပြောလိုက်တယ်ပေါ်တော့ပေါ်တယ်ဒါပေမဲ့ညာနဲ့ကြည့်တော့ဟုတ်တလားဟုတ်ပါဘူးအဲ့ဒါဆိုအဖြေမှန်ရပြီအရင်မှတော့ဒီမိုင်းစတာတားသွားလိုက်အောင်ဘုရားကဒီမပိုင်တော့မှဘုရားမျိုးကုန်မျိုးတော်တာချက်တာတဲ့အတိတ်ခန္ဓာအတိဖြစ်ရတာရှိသေးလားလို့ဘုရားမေးလိုက်တော့ညာနဲ့ရှာတာမရှိပါဘုရားတိုက်တိုင်းမနေနဲ့ကရဲ့ခွန်ရဲ့ဟာယူပုံဖော်လိုက်တယ်လေကြည့်လိုက်တော့ခုတွေ့လို့အတိတ်ကဖြစ်ရဟုတ်သေးလားဟုတ်ပါဘူးအဲ့တော့ဟုတ်သေးလားဟုတ်ပါဗျာမိဘဗျာဆိုတာပြည့်ရင်အတိတ်နဲ့ရှင်တော့တိတ်ဖြစ်နေရှင်တော့တောကဖယ်လိုက်လေဆိုတော့ရှိမှမရှိတာယူတော့ပေါ့လားဒါအနာဂတ်ခန္ဓာအနာဂတ်ဖြစ်ရကိုရှိသလားလို့ဗျာမေးလိုက်တော့စကားပဲရှိတာကိုတွေးလို့ဟုတ်ပါဗျာသူရှိရင်ဘယ်လိုနေအောင်မောင်းလဲသူအတ္တတရှိရင်ဘယ်လိုနေမဆွဲအပြေကဟုတ်ဘောဟုတ်လို့လားဟုတ်ပါဗျာကိုယ်ကဘောတတ်ပါလဲမဟုတ်တာတွေ့ရတော့မရှိပါဘုရားတဲ့မြောက်သေးပါဘုရားအနာဂတ်နေ့ရှင်တော်ကဖယ်လိုက်တော့တဲ့ဟောပေါ့လားမှန်ပါဗျာအဲကပေါ်တဲ့ပြစ္ဆေပံဝကွယ်တဲ့မြင်းသလားကြည့်ပါဘုရားဘဝရမှာဖြစ်နေတာယူတော့ဆောအဆုံးသက်တမ်းမြင်တော့ကြပြစ္ဆေပံလည်းမတင်ပါဘုရားခန္ဓာလည်းမရှိပါဘုရားပြစ္ဆေပံနေ့ရှင်တော်ကလည်းဖယ်လိုက်တော့လေဆိုတော့တော့မလွတ်မသွားဘူးမှန်ပါဗျာအဲဒီစာရိသရာမလာတော့ဘောတဲ့ဗျာအဲ့မှာတကယ်ကိုအဖြေမှန်ရမှာတော့ပူဇာလုံးဝကိုမရှိတော့လားလောက်လူပြန်နေအောင်အမှုသမားကြီးကပူရက်ပူကချက်ချင်းအေးစင်သွားတာလေအရဏတာမပြောင်းသေးဘူးနော်ဟုတ်ပေါ့လားဘယင်ဝကြီးနဲ့ယဟန်တာကလားပြတ်ကိုပြတ်သွားတာအရဟတ်ဆိုတာပြတ်တာဖြတ်တာပြောတာတဏှာဆက်လုံးဝပြတ်သွားတာကိလေသာတက်ကုန်သွားတာအဲ့လိုတွေအနာဂတ်ဟာစကားပဲရှိတယ်ကုတွေးကုပေါ်ကုပြောက်ကြီးဖြစ်တယ်တင့်ကလည်းစကားပဲရှိတယ်ကုတွေးကုပေါ်ကုပြောက်ပဲဖွင့်ပြောက်တယ်လို့ပြောရရင်ကာလာသမန်တွေ့ပါတော့
တွေ့ဟာကာလဆက်လို့ပြန်မှန်းတာလေတော့ကြရှိပါလို့အောင်မှာပူပြန်ပြီနောက်ကြပြီးတော့လွန်ပြန်ပြီရှေ့ပူပြန်ပြီနေအလဲမှာလည်းပဲတက်ပါတယ်နော်ဘယ်ပြန်မလိုက်တာပြောဘူးဒါနဲ့အချိန်ကုန်နေကြတာယူဘုသုံးပါလေအနန္တမလေးကလေအရှိကိုရှိနေလဲအပြင်မလဲထွက်တော့သုံးပါပြတ်ထွက်သွားတာလွတ်သွားပြီဟုတ်ပါလားအဲ့မှာလွတ်တဲ့အပြင်ကိုစဉ်းစားကြည့်ဇောရီကိုကြာပါလားပေါ့အဲ့လိုအေးမေးတာပြည့်စင်သွားတာချက်ချင်းပြန်တာအဲ့မှာစိတ်နဲ့ကိုတသားလေးဖြစ်တော့မှစိတ်ကကိုမာဒီကိုကစိတ်မာဒီတဲ့အေးလို့အားကြည့်တော့အေးလို့တဲ့အပြင်မှာဝင်လာတာဘာနာမှသူ့ကိုပြန်ကြည့်တော့အခုပဲတည်တော့မှဖြစ်နေတယ်ရန်ပါမတောင်းတော့ဒီအရတ္တပုံရောက်ပါရင်ကံပြတ်သွားတာလေဘုရားရဲ့အာဏာနဲ့တင်ကနောတင်ကနောမရှိရင်သေးတယ်လေဒါလည်းတကယ်တည်မဲ့ကံရှိတော့လည်းမတောင်းတော့တရားမဲ့ဆိုတော့တောင်းရင်မတည်ဘူးရန်ပါဘူးဝိဉ္စီစီပေါ့ဝိတင်ကနောတင်ကနောလည်းရဟန်းဖြစ်တောင်းရင်မတည်ဘူးဒါလူနဲ့ရဟန်းအရန်กว่าလားဟုတ်ပါ့လားလူကဒီနေ့ရဟန်းတာတည်ကိုတည်တယ်ဘုရားအာဏာနဲ့တင်ကနောတည်းဆိုတာအများကြီးတကိုးရှိနေတာရန်กว่าအဘောလားအရတဘုံသန်းနေတဲ့အာနောဘုရားအာနာကြောင့်တော့ပေါ့လားမတောင်းတော့ပဲနဲ့တဲ့အများကလည်းပဲဘုရားသခင်ကိုမှန်တယ်သိစေခြင်းတော့အဲ့မှာထာယာထာလို့ခုနှစ်ချီဦးတည်ကြတော့နောက်ပြန်ဆုံးပြီးတော့အားတဲ့ဒီတိုင်းဘယဝကြီးနဲ့တော့ထန်တပြားတက်ပြားတယ်ပြန်ဆင်းလာတယ်ဘုရားရှင်ဘုရားကသွားကြတော့များနဲ့ပြန်နောက်ဆုံးတယ်ဝိရမတကထန်တပြားတက်ပြားတယ်ပြန်ဆင်းအကုန်မြင်ရခုနှစ်ချီခုနှစ်ဘုရားတက်လိုက်ဆင်းလိုက်ပြိမခန္ဓာဝင်ကြပါလားဟုတ်ပါလားအဲ့ဒါဒိဋ္ဌာအကုန်မင်းနေရတာဒိဋ္ဌာပြီးတော့အကုန်ပြီးပြီအဲ့အနာကဲဆိုတာလည်းပဲစကားပဲရှိတယ်တို့ရနောက်ပါခင်လက်မနစ်တင်ငါပါလို့အောင်မလို့ထင်မနေဘူးလားအဲ့ဒါကိုတွေးတဲ့အတွေ့အပြားတွေးပြောင်းနေတာယူမတိမထားဘူးနဲ့အဲ့ဒါကိုစုပ်ကင်ထားတာမတိတဲ့ငါကြီးကရှိမှဘာလို့အမားလို့ခါအစွဲနာတော့ပူလာပေါ့အဘွားလေဘုရားတွင်ရင်ပြောင်းနိုင်လို့မတည်ပဲနဲ့အနာဂတ်ကိုစုပိုင်ထားတော့အမှန်တာပေါ့ကဲအတိတ်ကလည်းပြီးခဲ့တဲ့နေရာဘာလို့ခဲတာလို့တွေးလိုက်လည်းပဲတွင်ရင်ပြောင်းနိုင်ရင်ကိုစုပိုင်လို့မရတာယူရှိတဲ့ချင်းပူတော့ကောင်းလားကဲအခုလည်းပဲစုစဲတူစဲမဲ့အတိတ်တွေပေါ်တော့များလည်းစုပိုင်ထားလို့ရလားပြီးဆုံးတာရှိနေတာယူဘာရတယ်မှာသင်္ခါရပဲရှိတာယူဟုတ်ပါလားဒါပဲရှိတဲ့ဥစ္စာကိုရှင်းရှင်းဟောအဲ့ဒါအပြေမာလို့ပြေမာလို့ဇောင်းဝဲကြရနေတာခေါ်တာပေါ့။တော့ပေါ့လား။ဘုသုံးမတယ်မှာမို့နဲ့လေလား။အဲ့တော့ဘုရားတရားတော်ကအပေါ်မပါဘူးလေတကယ်အရှိကိုအရှိတန်း။အပြေမာနဲ့နှလုံးသွင်းနေတာပြောတာပါ။ပုတ်ပါလား။မှန်ပါပါဘုရား။ငါနဲ့တိုက်တာပါလား။မှန်ပါပါဘုရား။ညနေငါထင်ပြီငါတိုက်မယ်ကွာဆိုတော့မှန်ပါပေါ့။မှန်ပါပါဘုရား။ဒါသူမှမပါတာယူ။ကျူစံကျူစံမှာတောင်းဆောက်ပေါ်တဲ့အမှုရအာလုံးကတတ်တာဟုတ်တာလားဟုတ်ပါဘူးဗျာအတေကောဟုတ်သေးလားဟုတ်ပါဘူးဗျာအနကကောရှိသေးလားဟုတ်ပါဘူးဗျာရောက်မှမလာသေးတာလေမရောက်သေးဘူးနော်ပေါ်တဲ့လည်းတောင်းဆောက်လုံရင်းနဲ့အဆုံးတတ်တာဖြစ်တော့ကြောင့်လွတ်မြောက်သွားပြီအဲစဉ်းစားကြည့်အတေလည်းတွေ့ရမရှိအနကစီမံကြီးလည်းတွေ့ရမရှိအလယ်လည်းမရှိဆိုဘလောက်ကြီးလည်းမှန်းကြည့်အကောင်လားဟုတ်ပါဘူးဗျာအဲ့တော့ဒီမယောဂလာလည်းပဲသူကသုံးသက်သမီးနေတော့ကြောင့်ဝိညာဉ်အဆုံးခန္ဓာအဆုံးနေပါမယ်လေဟုတ်ပါလားဘုရားအဆုံးရောက်မနေဘူးလားအခါတန်တရာလည်းမလဲတော့ဘူးလေသုံးပေါ့အဲတော့လေဒီဆရာဘုရားကြီးကဖြေခဲ့တာပေါ့ဘုံကုန်းဆရာကမေးလို့တန်တရာဘယ်မှာစလို့ဘယ်မှာဆုံးမှလဲဘုရားဆိုတော့ဘုံကုန်းဆရာရဲ့မသိတာအစသိတော့ဆုံးပေါ့အမှန်လဲအဖြေမှန်ထွက်ကအဆုံးရောက်နေဒီမျိုးစီကဇာတိမလာတော့ဟုတ်ပါရဲ့လားပြေးကြမူလားအမှန်အပြေမှန်တော့အပြေမှန်တော့အဲ့တဲ့ကိစ္စပေါ်ပါစေတွိုင်းနိုင်ပြောရှိပါလို့အမှန်လို့ပြောလဲပဲအဲ့ဒါတော့အမြဲမှန်ရှိရမယ်သို့တော့ဘုရားရှင်330ရဲ့ပြည့်နေပြန်နော်ရဟန်းတိုင်းမှလည်း300လားပဲသောတာပန်လည်းပဲပညာစရာသုံးတာအမြဲတမ်းသူကပြောတာပဲသို့တော့တဲ့ဗာနဲ့တည်းဆိုတာဝိဇ္ဇာအဖြစ်အပြီးခေါ်သလိုတဲ့အဲ့ဒါဘာမှမပေါ်တာမဟုတ်ဘူးသူကဘာမှမပေါ်မှရမယ်ဆိုတာမဟုတ်ဘူးပေါ်နေတယ်အဖြစ်မှန်ထွက်နေတယ်ဟုတ်ပါလားဝိဇ္ဇာအဖြစ်အပြီးခေါ်သလို
ဖြာမြင့်စီမိဘာမှမတွေ့ပဲနေမှာရမထင်တာနော်ဟုတ်ဘူးတွေ့ကြပေါ်နေတယ်ဘုရားရှင်လည်းဇတ်တော်တွေဟောတာပဲဘုရားရှင်ဇတ်တော်ဆိုလည်းပဲသာသမီကြီးရဲ့ပူပုံတွေလည်းအကုန်ဟောတာပဲဟောမှလည်းဖြေမှန်အမြဲတမ်းလွတ်မြောက်လာယူဒါပေါ့လားဝိဇ္ဇာအဖြေဖြေခေါ်သလိုတဲ့ပါတယ်လေသူမှာတခါတယောက်ကတဲ့မွေးကံကကလေးလေးကိုယောက်ျားလေးပေါ့နော်အဲစာချုပ်နဲ့မွေးစားလိုက်တယ်ကလေးကဘာမှမသိသေးဘူးလေမိမအရင်ကတော့မလာနေတော့စာချုပ်လည်းပေးလိုက်တော့ပေးလိုက်တယ်ကျွန်တော်ကအဖေရင်ထင်မလာပါနဲ့တော့ဘာလဲကလေးလေးကတီးတာစားပြီးတော့အဖေပဲထင်တာပေါ့အဲ့ဒါအဖေပဲခေါ်တယ်နိနေကကအဖေပဲထင်တာပေါ့သက်20လောက်ကြာတော့အဖေမရှိတော့သိန်းနေရမိမအရင်ခေါ်လာတာစာချုပ်တွေလည်းပြားတယ်အခုပြတော့မှအိမ်မှာရှိတာပွေးစားအဖေအဖေစိတ်မဟုတ်ဘူးတိမသားဘူးလားအတိကြောင်းသွားပြီနော်ဒီအိမ်မှာနေခဲ့ရတော့ကဲအဲ့ဒီလည်းအဖေတော့မခေါ်ဘူးလားအရင်အဖေနဲ့နောက်ပြီအတန်းကျူတဲ့အတိတူသေးလားဘလောက်ပွားသွားလဲအဲ့လိုပဲလေပြောတာပြောကြတာပဲလေပြောစရာစကားပြောတာပြောနေတာပဲတမလို့တအားခွာသွားပြီလေအဲ့ဒါဖြန်အကြောင်းလဲပြောတော့ပြောတာပဲဟုတ်လားဒါပေမဲ့ပုရုဇဉ်ကြတော့တကယ်ကိုအတိမတ်ပြီတကယ်စုတ်ကံပြီတကယ်ကိုနှစ်နှစ်ကာကပဲဒေါသလည်းအကြီးကျယ်ဖြစ်မာနလည်းအကြီးကျယ်ဖြစ်ပြီတကယ်ပြောတာပုရုဇဉ်အမြဲမသမားလေအဲအမြဲမသမားကတော့မနေ့ကကြောင့်ပြောတော့ပြောတာပဲမုံမှန်းတည်နေတော့ဝိဇ္ဇာအဖြစ်ဖြစ်ခွာသလိုပဲအရသာမရှိဘူးအတိမတ်မှပြူလာယူဟောပေါ့လားမလိုအပ်ရင်ဆိုဖြတ်လို့ရတယ်လေဟောပေါ့လားဘုပြောရင်လည်းပုံစံမတည့်လို့တောင်းကျမ်းလာပြီဆိုရင်အေးစီပဲကိုယ့်နေရာကိုပြန်ပြီးတော့ဖြတ်နေမှာပေါ့လက်ပူစံလူသေးလားမှန်ပါဗျာအဲအရိယာဝါဒလို့ခေါ်တယ်စိတ်ကမြင့်မြတ်ရာနေရာအိမ်ရသွားကြပြီဟောပေါ့လားအဲ့တော့မေတ္တာနဲ့သွားပြီးဆက်ဆံနေရင်လည်းကိုယ့်တော်နားမလဲလို့ဒေါသဖြစ်နေတာပေါ်ရင်ကိုယ့်အိမ်ကိုပြန်နေတာပေါ့ဘာမှမလုပ်ဘူးတော့ပြန်နေမှာပေါ့တော့ပေါ့လားနဲ့လေတယ်နော်ဒုရကနေမေတ္တာနဲ့သွားပြီးဆက်ဆံနေအကွာကြီးတွေပေါ်လာရင်ကိုယ့်ရင်ကိုပြန်နေတယ်လွတ်အောင်နေတာပေါ့အေးအောင်နေမှာပေါ့ဘာပေါ်ရလဲအခုတော့ဈာမဟုတ်ဘူးတကယ်ကိုနေရာအိမ်လည်းမရှိဘူးဘာပေါ့လားဒီစားအိမ်မရှိဘူးလေအိမ်မရှိတဲ့အပြင်ရောင်းတွေးပြီးတော့မှပုံရင်လည်းတကယ်ကိုမချင်မနဲ့သေတာတောင်နောက်ပါဆက်တော့ဘုသောမှာပြေးနေမှာပေါ့ဘာပေါ်ရလဲလူမြောက်ရာမရှိဘူးလေဘာပေါ်မလားဒါပြင်ဘုရားစကားညီပါပြီအကားမူရှာနန်းလည်းမလားဒီလိစ္ဆာတော့အပြည့်စုံပေးလိုက်ပြီဒီတရားပြန်ပြီးအကားအရာတော့ကြိုင်စခန်းသင်ပြန်ရမယ်ဆိုရင်အမှုရတယ်မပေါ်ဘူးလားဟုတ်ပါဘူးဗျာ။ကုကြကုပေါ်ကုပြောင်းတော့ပြီးဆုံးနေတာလည်းရှိတယ်။အဲ့တော့တကယ်အနကထင်းပြီးတော့ရိုးနေတင်းပြီးတော့တရားဥပ္ပန္နအတချို့ပြင်လာတော့ဆန္ဒတွေစောလာပြီးဆိုတော့ရှုံးမြန်ပြီ။ဆောင်းမကြတာလည်းတော့တကယ်ထင်ကြလာဗျာတင်ဆွေဘလောက်ထင်လဲဆိုရင်အိုးခုဒီမလာသေးဘူးငါခိုင်းကြတာတော့သာဖြစ်ဦးတောင်းကြနေတာပါနေတယ်ပူဆိုးတာပေါ့တော့ပေါ်ရလားအဲ့အဲ့အောက်တော့ဖြစ်ပါရင်ရှုံးမနေဘူးလားမှန်ပါဗျာတော့မှအကြီးကျယ်ရှုံးတာပေါ့တော့ဒါတော့ပေါ့လားအေးစီစီပေါ့ဘယ်နေရာဖြစ်ပြမှာကိုညာအိမ်ပဲတည်မှုလည်းတင်းကြီးမြေးကြီးပဲပေါ့ဒီစိတ်သိမ်းမညောင်းဆရာပြေလို့နေနေကြတာအရန်ရှင်းတာပဲကတူအတူတက်မချင်နေရတော့မရှိဘူး။အဲဒီဘုန်းကြီးရဲ့အမတ်ကြီးလာလည်းပဲဒီနေ့တည်းကဇနီးလည်းနေလက်တဲ့နေရာမှာဖြာလေးခင်းပြီးတော့တိပင်းအောင်လေးမှာထိုင်စကားပြောတာပဲ။အဲ့မှာအကြိုင်နေနေတာ။ဆိုသားကြောင့်သွားနေတယ်ဆိုသားကမတလောက်ကိုနေနေပြန်တာ။သူ့နေရာအိမ်တည်း။အဲ့ရနေတက်မချင်တယ်ဘာမှမရှိဘူး။အဲကလေးတွေကသူတို့လည်းနေဒီဘန်းပေါ်နေဟိုပြေးတာဆော့နေ။ဒါမှပြောတော့နေတာပဲ။အဲကောမေကရည်ဆရာဘုရားဆုံးမပါအောင်ဘုရားအရင်ဆုံးမပါအောင်ဘုရားဆိုပြောနေသူ၃နေ့ကပြောတော့မှအေးကွာတော့ငါတော့မင်းဆုံးမနေတာသူအချိန်မရဘူးပါလားရစက်နဲ့မင်းပြန်နေတဲ့ဆောင်အစက်မခံနိုင်ဘူးနေတော့တော့ပေါ့ရလားအဲကိုလိုကိုလိုမှာပေါ့တဲလိုက်မယ်နော်တော့ပေါ့ရလားအဲ့တော့မှတ်သားတကယ်တကယ်ဒီလမ်းကြောင်းမှာရောက်ပါရင်အေးချမ်းဘူးလားပြန်ပါပါဘုရားအဲ့တော့မှတ်သားမှတ်သားနော်တောင်တော့ကြည်ရမယ်တဲ့မကြည်လို့မရဘူးကိုတောင်ဝရှိရင်တော့အာတေဂဏိတောင်ပြောင်းလုပ်ခဲ့တေဂဏိတောင်ပြောင်းလုပ်ခဲ့ရမယ်တော်တော်မတွေ့တာရဘူးတဲ့တောင်တော့ကြည်ရမယ်နော်ညမဲ့
ยันสุยจิตุชีจุติสารพุทธบอกละยุใส่ในกุลกุลเนาะทับบอกเชื่อมยึดติเนี่ยนะมันไม่อยากวิ่งยุก็ไม่ทราบเป็นมันจะทราบเลยเนาะพยายามสุยตัวนั้นไม่ดีเอ๊ะอันนั้นงานพี่ยองดีจังพ่อท้าพี่ได้เลยพี่รอดีได้ขายยันดาพุเนาะเอ๊ะดาวันจีเนี่ยยุก็เลยกู้ได้ไม่ไหวมีแทนบุ๋มอะเวลาจะโยบีได้ไม่เลิกกูละแต่มันก็ลงกูเราลงยาแบบต่อบ้านมันลงเป็นมันยาวนะดาวันจีอะไรเนาะนะตู้ตอนนี้แค่ไหนงั้นบ้านมันละมันได้ไหมเนี่ยสุพยากันไทยรู้ลงมันลงอาวุธแล้วลงอะไรแล้วลงเห็นแต่ละในกูลงกูลงถามมาพอถามบ่อยละนั่นแหละมันละเราเสียเพียงอย่างมีสิทธิ์ได้เนี่ยทุกเดือนเนี่ยต้องเนี่ยมามันไม่เสียกันအရိယကတနာဝါသကုလတော်ရပေါ့နော်။ဒါနဲ့အလံဝိဒတော်ရရတာပေါ့။တခါရုခမူလကတနာသစ်ပင်ရင်အဲ့ဒီကုကတော့ဘုလိုနားတယ်။တုံညာကရကိုသူကမသိခဲ့ဘူး။တုံညာကရဆိုတာကတဲ့သူအိမ်မအနေနဲ့တယောက်စက်တမင်းချက်နေတယ်။စကားပြောစံမရှိတုံညာကရဖြစ်လာတာပဲ။ဒါပေါ့လား။အဲ့မှာတမင်းချက်ကိုလူကိုလုံနေမယ်ဆိုရင်တဲ့အမူအရာပြက်ပေါ့နော်။ကျင့်နေမယ်ဆိုရင်ပြောရောင်ကြီးကရိတ်တာတဲ့သမင်းချက်တဲ့ပုံကယောဂီဖြစ်သွားတာတဲ့တီးကြအချိန်ပြရမတော်ဘူးတဲ့တုံညာကာလအနှောင်းနေနဲ့စကားမပြောဘဲနဲ့အနှောင်းနေလို့အလုပ်လုပ်ရင်ဒါတုံညာကာလပဲအဲ့ဒီဟာရိတ်တာကိုယောဂီဖြစ်သွားတာပေါ့ဒီလိုဒါတက်ရင်ယောဂဝဆရာယောဂီခေါ်တာပဲဟုတ်ပေါ့လားဝိရှောရင်လည်းပဲတုံညာကာလရတယ်ရောက်တဲ့စကားမပြောဘဲနဲ့အလုပ်လုပ်နိုင်ပြီဘာမှတ်တော့ပါစကားမှမပြောတာကြီးပေါ့နော်ရှိရှိနဲ့အမူအရာပဲနဲ့သွားပြီးဆိုပြီးပြီးဣရိဒာတက်နေတာပဲဟုတ်ပါလားတက်လဲမလားအဲ့တော့တီးရန်အချိန်ညာမတောင်းပါဘူးလေဟုတ်ပါလားအဲ့တော့ဘုရားကြီးကြီးပြီနော်တာဝန်ကြီးလုပ်ခိုင်းနေတဲ့ကိုလိုကိုလိုပေါ့မရနိုင်ဘူးလားမရနိုင်ပါဘူးဟုတ်ပါလားအဲဘယ်ချိန်မှစွာတည်လဲဆိုရင်လောကအတိတ်လာရင်သူကအဖြစ်ရထွက်နေတာအဲ့တော့ပူလောင်စရာမရှိတော့ဘူးပေါ့သဘောလေနောက်ဆုံးမြင်လာတုကနောက်ဆုံးမြင်လာညီပါတာပေါ့ဗုဒ္ဓတာသာသနာ့ကမတိအာရောဂံမြာသံမြမာမြာမြာမောတ္တ။ဒါလည်းလူကိုရတာ။ယတ္တအခြင်းတဏ္ဍဆက်ဖြတ်တာအရဟတခေါ်တာနော်။ကာလသုံးပါလွတ်ပြီးဖြတ်တတ်တဲ့အရှင်မြတ်တွေစိတ်တန်စိတ်တည်ဆိုမှတက်မှပြက်နေမှာစဉ်းစားပေါ့။ဘုရားတဲ့လောကတမီလောကတရားနဲ့ပြည့်စုံနေရှိတော့ဆိုခန္ဓာငါးပါးပေါ်တာပြောတာပေါ့အကောင်းဆုံးမလာဘူးလားမနောဒီပု္ပ္ပာမပေးဘူးလားဒီမှာအပြီးနဲ့အဆုံးသတ်တယ်ပြီးတော့နတ်ကံပြီးမတုံ့လို့ဘူးတဲ့ငါနဲ့ရောသေးလားအေးပေါ့ကိုယ်ချိန်မှမပေါင်းနိုင်ဘူးအတ္တောကအကုသောကရှိပါမလားဝိဇ္ဇာကိလေသာအမြင်မှားရောလာခွင့်ရသေးလားခေမန်တဲ့ဇာတိကုန်တဲ့မျိုးတွေပေးမရှိတော့ဘူးအကောင်းလားအရာသွားကြမနော်အဲ့တော့လူရင်းကရင်သွားရင်ကျင့်လို့မရဘူးလားမှန်ပါဗျာလူသားကျင့်တော့အာမအာမကမားတယ်ဆရာဘေးပြမရှိတာရောဆရာကြီးတော့မရှိတာအာဝမလို့တိဘောသာလူတယ်တဲ့အာဝမလို့တိဘောသာပါဗျာအဲ့ဒါလေလမ်းလျှောက်နေရင်လည်းဒီနေ့ခုနေ့ရွှေလဲပဲအရှိကမရှိဘူးလားမှန်ပါဗျာတိလိုက်လေအမှန်နဲ့တိပြီမေတ္တာထားလေတိနေမှမနေတာမဲဇော်ရမြရနိုင်ဘူးလားဟုတ်ပါဘူးဗျာ။ဟောပါရလားအာဟုမလို့မရှိဘူးပါဗျာ။ဟောပါရလားပညာတတ်တော်ကိုလူတွေတော့တက်ပြီးသိပြီဆိုကျင့်တော့နဲ့လဲမလား။ထိုင်တော့ခဏမှပါဘူးအချိန်တိုင်းသုံးလဲလဲရတယ်၊သွားလဲရတယ်နော်။အဲညာမလားကံဖြစ်ခဲ့တော့တဲ့မေတ္တာပေါင်းထားကြ။ဟောပါမလား။ဟောပါပါဗျာ။အဲ့တော့ဒီလိုကောင်းပါလေမေတ္တာပေါင်းလဲအင်းရောင်နေလဲအမေကယူပြီးတခါလှုပ်အောင်နေလိုက်တယ်မကောင်းဘူးလားလမ်းတုံးလမ်းမှာအစုံလမ်းကိုပိတ်ထားပေါ့ဘာလမ်းပိတ်ထားမလဲအဆန်နေမှာနှလမ်းဖွင့်ထားမှာပေါ့ဟုတ်ပါမလားအဲ့တော့အရှင်မြတ်ကြီးညီကိုကြည့်ပြီးတော့ဦးဖြေးလိုက်တာလို့ဒီရှင်မကတ္တပါရေဆိုလက်ဒီလာဖြေးပြီးတော့တခါကုသိုလ်လိုရင်းနဲ့လွမြောင်သွားကြတယ်သူပတိယဟန်တိုင်ဆိုတဲ့မေတ္တာပွားပြီးတော့လွမြောင်နေကြတယ်နေသွားကြရတာပဲလေတဲ့မလားအဘဗေလာဒါမြင်ဘုရားစကားကြီးတကယ်တော့ပမာဏတစ္ဆာလာရောက်ပါမယ်ဆိုရင်မအေးကြဘူးလား
နည်းနည်းတော့မယောဂါဘူးနော်တိုက်ဆိုမယ်တိုက်ဆိုနော်သမုဒိတစ္ဆာလေသမုဒိတစ္ဆာလေအစုမနာပါစီနဲ့အစုမနာပါစီနဲ့ပရမတ္ထတစ္ဆာလေပရမတ္ထတစ္ဆာလေနေမကျော်ပါစီနဲ့နေမကျော်ပါစီနဲ့ဆိုလဲပေါ့စင်နာနော်တက်တော်ချင်းပြီဆိုရင်ငါ့ကိုလာပြီးတော့တရားလုံကြီးမပြောနဲ့ငါတရားမကျင်တော့မှလို့မလုပ်အောင်လေတော့ပေါ့လားဘုရားပညာမြစ်တန်နဲ့ပေါင်းဆက်ပညာဥသိပြီတော့နော်တွေးပြပါဆောက်ချောက်ပါတော့ပေါ့လားဘုရားရှင်လည်းပဲစီမံပေးပါလေဇာတိဘုဒ္ဓရာမေးတော်မူလို့ဘုရားပြောတော်မူခဲ့တာအနာဂတ်တွေတဲ့သာသနာအရှိတီအောင်ဘာလို့မလဲဘုရားအကညာအလောက်အာမယူလေဘုရားတည်တာပေါ့ဝိနည်းစည်းကံတတ်မြတ်ရမယ်ဝိနည်းစည်းကံပါလေအဒီကံဝိနည်းပြည့်စုံရင်အရှိခံတာပေါ့အဲ့ဒါအနာကဘုရားစီမံမပေးဘူးလားဘာမှမပြောတာမဟုတ်ဘူးနော်ပြောတဲ့နာပြောလို့တဲ့နာလောက်ရပါတယ်လုံနေရင်လည်းကိုယ့်လိုကိုယ်လည်းတွေ့တာအမတိုင်မင်းနဲ့တော့ငါလိုငါလိုတော့သွားမလုံနိုင်တာတော့ပေါ့လားတိုင်မင်းနဲ့အခါကလည်းကြောင့်လေးပြေးကောင်းပါလေမိသားစုဟောပေါ့လားဟောပေါ့ကြလားဘာမှမလုပ်ခင်နေခိုင်းတာလားတာဝန်ကြီးရမယ်လေဟောပေါ့လားမတွေ့တာရဘူးလို့ပြောတာနည်းနည်းနဲ့နော်ဟောပေါ့ကြလားအစွန်မရောက်စီနဲ့အမျိုးစွန်မရောက်စီနဲ့နော်တောင်းတခါတခါရောက်လာပူပူတယ်သူကလည်းသမားတေကအများကြီးရှိတာရိတ်တာဝင်ပြီးတော့မထွက်တော့ဘူးသူတန်းဖြတ်လိုက်ပြီဆိုတော့လေရတယ်မလို့ဖြစ်စီပါးတွေကြကုန်ဟိတ်တာသူတွေးတာအဲ့တော့ဘယ်လိုမှပြောမရတော့တရားနဲ့တရားထိုင်ဆိုခဲ့နေတာပေါ့အဲ့ဘုန်းကြီးရောက်လာတယ်အဲ့ဘုရားသူမြင်မှမမေးပါဘူးဖယားရှင်ကလို့ဆုံးကထွက်တယ်လားမထွက်ဘူးလားထွက်တယ်ဖယားတဲ့ဒီတိုင်းကဖယားလည်းတာပါဘူးလားခန္ဓာမှာလည်းဖယားတော့ဆုံးကထွက်တယ်လေဟုတ်ရဲ့လားအတဝန်ကြီးနဲ့တရားလည်းလဲဟောတယ်မလို့ဘူးလားအဘမလို့ခနဲ့ထိုင်သားဆိုဖရဲတာဝါလာမသိဘူးလားတာဝန်ကြီးရမှာပေါ့တော့ပေါ့လားမိဘနေရာရိုင်းမိဘတာဝန်ကြီးရမယ်တကားဆိုတကားတာဝန်ကြီးရမယ်ဆရာဆိုဆရာတာဝန်ကြီးရမယ်တော့မကြည့်လို့ရမလားဘာမလို့ခနေဒီကူဒီပါလို့ဖရဲပြောလားဟုတ်ပါဘူးနောက်ဆုံးပဲအမိုက်မသိမင်းနဲ့ဖုံလို့တဲ့တရားထိုင်အောင်ဖရဲကဲဘာမလို့ဆရာမလို့မဟုတ်ဘူးနော်လုံးရတယ်နော်ရှင်သိဘုရားတာဝန်မှာဖရဲဆုံးမှာဘူးလေတော်ရဲမှာကျောင်းသင်္ကန်းသူကဖုံနေအမိုက်ကြီးချာနေမရှင်းသေးပဲနဲ့ဖုံဝင်စားလိုက်တာဘုရားတည်တယ်အမချီရချပြခဲ့တဲ့ပုံတော်ထဲမှာအဖူအားထမ်းလို့လည်းကြည့်လို့ဘုရားရှိတာကအကြောင်းရှိပြီးလိုက်ပါတင်ခဲ့တော်တရားစီသူကြီးရမှာတဲ့အပ္ပသနာမရောဆက်မပြူဝဲနဲ့တရားထိုင်နောက်ဘလို့လုပ်မလဲကျောင်းကြီးကဖုံနေတော်တော်ပေါ့ဝင်နေပြီးတော့တရားထိုင်နေစေအဲ့ဒါဘုရားသာလို့မခေါ်ဘူးဟုတ်ပါလားတန်ရှင်းလို့ရတယ်အများစိတ်ကြီးကိုစိတ်ကြီးနော်အဲ့ဒါတည်လာတဲ့ပါတယ်တန်ရှင်းနေနေရတယ်ဟုတ်ပါလားလုံရင်ကြင်တရားမလို့မရဘူးလားလုံရပါတယ်ဘုရားတွေရှိရတယ်ကျင်ရတယ်ဟုတ်ပါလားသိနေတာသိတန်ရှင်းထားတဲ့နာထာလုံရပါတယ်အရှိခအောင်ဟုတ်လဲမလားဘာမှမလုပ်ခနဲ့ပဲထိုင်ပြီးတော့ပွေဝနေနေပေါင်းရှင်သိဘုရားတော်ဘုရားဆုံးမှာဘူးလေအဲ့တော့အစွမ်းမရောက်စင်းနေနော်အမောလားဘာမှမလုပ်ပါနဲ့တရားထိုင်နေရမလားတာဝန်ကြီးရမှာပေါ့လုတင်တာလုပ်ရတယ်နော်ဘုရင်ကရင်နဲ့ကုလယုံနဲ့ကူတာပြတ်မခံရဘူးနားလည်မလားဘာပေါ့ပြီလားမြေသမုဒိတစ္ဆာနဲ့ပါလေအစုမနာပါဘာပါတာစစ်တာလေမေတ္တာပါဘာနားလည်မလားတစ်ခါတစ်ခါမရှိဘူးလေဒီနေ့အကုန်စားပလိုက်ဆိုဖြစ်ပါမလားစီမံရပါတယ်ဟောပါလေလားလက်လက်တယ်เนาะဟောပေါ့လားအဲပြတ်သွားလို့သုံးတတာဒီပိုင်းပေါ့အမရှင်မြည်ကြောင်တောင်းထမ်းကြပါသေးတယ်เนาะဟောပေါ့ပြီလားမင်းအစုံမြောင်းစီနေเนาะဒီတရားဟောတာဆရာကြီးပြောတာမှန်တယ်ဗျာနေပါကြောင့်ပြောရင်ကျုပ်ကစာရိတ္တပြေးထမ်းနေတာပဲတဲ့ဆိုတော့ကုဒ္ဒကရာအကောင့်ထဲမှာဆိုလို့အစုံရောက်တိုင်းလည်းဒုက္ခနေမကျော်နဲ့เนาะညံနဲ့ငံနဲ့မရောစီနဲ့ရှုမဲ့ဆဲမှာလွတ်မြောက်နေတာငါပေါ်နေတို့တလားဟုတ်ပါဘူးအဲငါညာမလုံးနဲ့ငါအတောင်းနဲ့ဖြတ်တယ်တော့မလုံးနဲ့နော်မဆိုင်ဘူးဟောပါလားရှင်းမဆဲမှသာပြုတ်တော့တာပါအဲ့ဒီချိန်မှာလက်ကပေါင်းနေရတယ်
ဟုတ်ပါရဲ့နော်အဲငါအဖြစ်ဘာဖြစ်သွားပြီသောတာပန်ဖြစ်ပြီဆိုဟုတ်ပါမလားဟုတ်ပါဘူးဗျာသိကြမလားကဲတရားမပြဖို့လိုက်နော်အဲသောတာပတိညာဆိုသောတာအပတ္တိညာကိုပေးတဲ့အမည်လို့မှတ်ရမယ်ဘာပေးတဲ့အမည်လဲအဲဒီကအမြဲသားရဲ့အဖြစ်သားရဲ့ဘုံပြအဖြစ်မှန်ရသွားပြီလေဟုတ်လားအာရံဝေးတဲ့ခန္ဓာ၅ပါးမနောတိပေါ်တာကိုဉာဏ်နဲ့ကြည့်လိုက်တော့တတ္တဝါပါလိလားသူငါရှိသေးလားတတ္တဝါဒီလိုဆက်မယ်ဆိုရင်လည်းမကောင်းဘူးရှောင်းမကောင်းဘူးရှောင်းဒီပါစိတ်ကိုထားလမ်းသုံးလမ်းလည်းပျောက်သေးလားအဆုံးလမ်းရေဆုံးလမ်းရေဒီပါနဲ့ရပါဗျာဥသိကိစ္စကတောနဲ့ဓမ္မမျက်စိလေးတဲ့ပုဂ္ဂိုလ်လိုပဲလမ်းပြောက်တာနော်ဘာချမ်းသာလည်းတည်နေပြီစိဉ္လာလည်းတည်နေပြီနိဗ္ဗာန်လည်းတည်မသွားဘူးလားပြန်နိုင်သွားပြီလေသူ့ကိုအပေကြောင်ပြေးပါအောင်မလားပြေးပါပါဗျာလက်လိုက်ပြီနော်တော့ပေါ်ရလားပါပြီအဲ့တော့အရှိကိုရှိနေတဲ့လူမျိုးအောင်တွေ့ကြရမယ်ဟုတ်ရဲ့လားအချမ်းအကျင့်မားရအမှန်တရားမှာလားပြေးပါပါဗျာသူကြီးအားရှင်တို့ပြီးတဲ့အဲ့ဒါငားတည်တာလားညာတည်တာညာဘေးတဲ့အမိပေါ့။ဘာဘေးတဲ့အမိလဲ။ညာဘေးတဲ့ပါဗျာ။ဘာပေါ်လဲ။အဲ့တော့အောင်ရံမွေးတဲ့ပုံစံရေးပြည့်တဲ့မြအဖြေမှန်ထွက်ပြီးလွတ်မြောက်ကြရမယ်။ကုသိုလ်ဖြစ်အောင်တွေးတတ်ပြီးလွတ်မြောက်ရေးတွေးတတ်သွားပြီပေါ့။ဟုတ်ရဲ့လား။နားလည်မလား။ဒီတမီးတို့သားတို့ရေးအဖြေတို့မျိုးတို့ရေးသွားတာဖြစ်လာပြီလို့အင်ကြွားကြွားမှာလား။လက်မပင်ယူမာလားအဲ့ဒါလက်မပင်ယူမာလားဆိုင်မှုလေဘာပေါ်လဲဒီဒီမာဇီဆောင်ဖိကိုလည်းဆုံးပါဘူးလေညနေနာပြီးသတ္တဖြစ်ပြီးလို့ထင်သွားကြတာကိုထင်သွားပြီးတဲ့ခါကျနာနေညနေရောရောပေါ့ညပြမတဲ့အတကကြီးကတရားနာပြီးညနေနာပြီးပြန်သွားတယ်သတ္တမှာထင်သွားတာပေါ့နော်အဲ့တော့ထင်းမုံထဲမှာထင်သွားဆွဲတဲ့တာမွေပြီးတော့ဘုရားတမလို့တို့ခိုင်းတော့တာပေါ့ပြီးပြီးတမလို့နဲ့သားတဲ့အဖြစ်ဖြစ်ပြီးတဲ့အဖေကသွားတာကပြမကြအဖေတက်လိုက်ပဲတဲ့ဆိုတော့တော့ခဲ့နေတာလေသွားတာမှန်းတဲ့အရတမဘူးဆိုတော့တောက်တော့မူးတာပေါ့တမလို့ပုံပေါ်တယ်ကွာမနှောမှာပေါ်တော့ကအဖေကထွက်ညံမှာနော်တမလို့တောက်ပြန်မှာပဲမမူးလားမူးလားစောင်းတယ်လားလွဲမနေဘူးလားအဲ့အစင်တန်းတယ်မှာမရင်မိတာယူတော့ဟုတ်ပါလားသူငါချင်းလို့ပုံပေါ်တယ်ကွာဒါရှူရမယ်ဟာပုံတောက်ပြီးမှမူလာမူလာစောင့်နေစလွဲမနေဘူးလားဒီဘဝန်းသွားတဲ့စည်းတော့ဝန်းသွားမှာပေါ့တော့ပါရဲ့လားမူရတော့မူမှာပေါ့နက်လေတယ်နော်မျက်စိမလဲနဲ့နော်အဲ့တော့ညာကိုပေးတဲ့အမိပါငါသတ္တဗန်ထဏနာမှာအဲရှူနေဆုံးတော့တဲ့ဒီတိုင်းတူပြီးတော့ခေါ်လို့ရပါတယ်တော့ပေါ့လားအာမင်းဆိုပြပုပ္ပလပညာအဖြစ်ရှူတော့တော့ရှိပါတယ်ရှူတော့တော့ဗာလဲဉာဏ်ပြန်လိုက်ရင်တော့မပြည့်စုံတော့ဘူးနော်တဲ့မလားတောင်ဘုရားရှင်တပါးသာပြည့်စုံတာတဲ့ဒီပါတပတိအာဒိသောအတိမာပါတိဇန်တဏ္ဍထောခန္တိယောတပတိဒါဤတပတိပြန်မယ်တော့မပါဘူးလားအဲ့တော့အိမယာဗာလဲဆိုတော့နေမင်းဟာနေ့ခါတင်းစင်တော့မတင်းတာလာတဲ့ညခါတင်းစင်တော့မယ်တော်လေတင်းနေတာနော်ရှင်မြန်လည်းကျောင်းတော်သားပြည့်စုံမှတင်းနေရဟန္တာလည်းဝန်စားစေပဲရတာဘုရားရှင်မပြတ်မလောက်ဝန်စားတာဘုရားတစ်ပါးအမြဲတမ်းဘုရားဟုတ်ပါလားတယ်လေမနော်ဘုလို့တရားအမြဲတမ်းမတိနိုင်ဘူးဟုတ်ပါလားညံမလန်ပါလေကံအဲကံမမြတ်တာပေါင်းထားမှာအဲ့တော့တဏ္ဍဆက်ဆင့်တဲ့ဆက်မှန်တိပြန်လေဘာပေါ့လားဥတရားနာတဲ့လားတဏ္ဍဆက်ကပြတ်တယ်လားဆက်တယ်လားဆက်တယ်ဆက်နေတာနော်သူငါထင်တာဆရာကဘာပြောမလဲဆိုတာဆက်နေတာပေါ့ကဲမျက်စိခဏမေ့လိုက်ကဲနော်တရားပြောရမယ်ဆိုရင်ခုနေသေးရင်အကုန်အဲ့ဒါအကောင်းဆုံးတမာတိဖြစ်တဲ့နီးနော်ခဲမန်ပြောလဲမဲခနေသေးတော့ကဲသွန်းစားဖို့အချိန်တော့ရပါမလားအင်းပြန်မောကအချိန်နေပြပါမလားဖောက်ရမလို့တော့ဒီကဲတည်တဲ့တနာအဆုံးချလိုက်ကဲအနာကပြောက်သွားတာပေါ့တုတ်ဆရာမရှိတော့ဘူးနော်ရှင်စဲတုတ်ဆဲအမှုရာကြီးရဒုစရီလိုပဲစကားပြောဆရာမရှိတော့ပါဘူးဒီတော့မှဝိညာဉ်ထွက်တဲ့ညာသုံးပြီတဲ့ရှင်စဲတုတ်ဆဲပေါ်တဲ့ခံစားမှုနဲ့အမှုရာဒီကဘာကွက်ခ
ခန္ဓာမိတောင်းနေတာပါအတိအတိအတိတပါပဲလုံးဝစကားလုံးမရှိပါဘူးစကားပြောတတ်တဲ့အင်္ဂါကြီးငယ်လုံးဝမရှိပါတတ်တာမဟုတ်လို့ပါဒိဋ္ဌိနေပါလေလူစိတ်သူစိတ်မှာအတိအတိပဲအောင်မရှိအချိန်နဲ့မြတ်အဆုံးသတ်နေကြပါလို့ပြောရပါတယ်ဒီကဥပဒနာဆိုတာကိုယ့်အတ္တကိုရှုတာပါလို့ဆရာဘုန်းကြီးမိရှိခဲ့တာအမှန်ပါပဲ။ဘဝအဆုံးဝိကအဆုံးပါပဲလို့သဘောချကြပါ။ရပါပြီ။ဤငယ်တို့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းကြည်မြတ်စွာဘုရားများအထုတ်လေရဲ့ကုသနာခိန်းတဲ့ကိလေသာတတ္တိတေကုန်ခံပြီးတော့ဟာတဏ္ဍဆက်ပြက်ခံအရတ္တမေဘုရင်ပေါ့မြောက်ပြီးဇာတိမလာခန္ဓာဇပ်သိငြိမ်းနိုင်ကြပါစေ။